ဆယ်လီယောပရိသတ်များအားလုံးပဲမင်္ဂလာပါဆယ်လီယောပရိသတ်များကိုလည်းဒီနေ့မှာဆယ်လီရဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဆယ်လီရဲ့သတင်းတွေကိုအမြင့် update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီယောချန်နယ်ကိုဆပ်စခရိုက်လုပ်ပြီးတော့အားပေးထားပါအောင်နော်ဒီနေ့တင်ဆက်ပေးသွားမှာကတော့တရုတ်ဆောင်သက်တမ်းစိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်တရုတ်ဆောင်သက်တမ်းစိုးရဲ့အကောင့်ကဟာခံရပြီးတော့ဒီနေ့မှာသူမရဲ့မဖွဲ့မရာပုံတွေဟာဆိုရှယ်မီဒီယာပေါ်မှာပြန်နှံလာခဲ့ရပဲဖြစ်ပါတယ် တန်တန်းဆိုးရဲ့ပုံတွေဟာအစ်တေလာလှုပ်ချက်ဖန်တီးမှုတွေလားဆိုတာကိုတော့ဆယ်လီယောပရိသတ်များအားလုံးပဲကြည့်ပြီးဆုံးဖြတ်ပေးလိုက်ကြပါအောင်နော်